အားလုံးပဲမင်္ဂလာပါ Jasmine Handmade ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာကတော့ဘောနော်စပယ်နဲ့တူတူဒီ unboxing လေးလုပ်ကြည့်မယ်ပေါ့နော်ခါမှတော့မလုပ်ဘူးပေါ့နော်ဒီမှာညီမလေးတယောက်စီကနေပြီးတော့ဒီယွန်းချီထိုးအက်ကလေးတွေပေါ့နော်ယွန်းအက်ကလေးတွေမှာထားတာရှိတယ်အဲ့ဒါဘယ်လိုလေးလဲဆိုတာတူတူဖောက်ကြည့်ကြမယ်နော်ဒါခုဆိုရင်တော့ဒီမှာအက်ကလေးရဲ့ရောက်ပါပြီအိုးလှလိုက်တာမကြည့်ပါဦးလှမလှပဲဒါလေးကတော့ဘောပင်ပေါ့နော် Jasmine Handmade လို့နာမည်လေးနဲ့ဘောပင်လေးမှာထားတာဒါလေးကတော့ပေါ့နော်အက်ကလေးမှာယွန်းကနုတ်လေးတွေဆွဲပေးထားတာပေါ့နော်အိုးအရင်လှရပဲဒီမှာပါအရန်ကိုလှတယ်ယွန်းအက်ကလေးဒါလေးကတော့ဘောပင်လေးပေါ့နော် Jasmine Handmade နဲ့နာမည်လေးနဲ့logoနာမည်လေးနဲ့လုပ်ပေးထားတာဒါလေးလည်းကြိုက်တယ်ဈေးလည်းမများဘူးတစ်ချောင်းမှ6000ပဲပေးရတယ်အရန်လှတယ်ဒါလေးကပြီးတော့ဒါလေးကတော့အက်ကလေးပေါ့နော်ဒါထိုးများတယ်မင်းထိုးများတယ်ဒါ2မီလီပေါ့နော်2မီလီအက်ကလေးတရုပ်မကြည့်ပါဦးရမ်းလှတာပဲကွက်ကလေးတွေထုတ်ထားပေးတာကျေးဇူးတင်ပါတယ်ဒါလေးတွေကအက်လေးတွေကရှားရလဲအရင်ခတ်တာပေါ့နော်ဒီလိုမျိုးတစ်ချောင်းချင်းစီဆိုတော့လေညီမလေးကအဲ့ဒါတေးချရှာပြီးတော့လုပ်ပေးထားတာစပယ်ကတော့ကြိုက်တယ်ဒီအက်လေးတွေပေါ့နော်ကောင်းအက်လေးတွေနဲ့ကလလေးတွေဖန်တီးပါမယ်အားလုံးကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုတူတူလိုက်ကြည့်ပေးတဲ့အတွက်ညီမလေးစီမှာလို့လည်းရရနော်ကွန်မန့်မှာညီမလေးအကောက်လေးကိုပြတာပေးမယ်နော်အားလုံးကျေးဇူးတင်ပါတယ်